ဘာဖြစ်လဲဆိုတော့ငွေကြေးနဲ့ပတ်သက်လို့လက်လွတ်စပဲမချီးနဲ့အတရီပေးတာနော်ပေးတယ်ပေးတယ်ကြီးငွေကြေးနဲ့လက်လွတ်စပဲမချီးနဲ့ဟုတ်တယ်ဟုတ်တယ်နော် you you လင်းပြုံးပြုံးတောင်းလျင်မုန်းနေတဲ့မဆုံးနိုင်တဲ့တန်လျာလို့ခေါ်ပါတယ်မှန်လိုက်တာဗျာနော်ဗျာဟုတ်ကဲ့ပတ်ချီးတဲ့နေရာမှာလဲအချို့တော့အမှတ်တမချီးလိုက်တာပေါ့ဗျာချီးပြီးတော့ပြန်ပေးရမယ်အချိန်မှာမတိတလို့လို့မေ့တလို့လို့အဲ့ဒီလိုအဲ့ဒီလိုမတိအောင်ဆောင်းနေတဲ့လူတွေတတိထားနောပေးတဲ့ကြီးကျွန်တော်ချစ်လို့သတိပေးတာပါပတ်စံလေးပါလေလက်လို့ဆိုပဲမချီးနဲ့ပတ်စံတော့လဲချီးလို့ကတော့ချီးပြီးတော့ပါလေနောက်ပြီးတော့ပေးကန်လေးကြတော့မင်းသူ့ပဲမပြောတလို့လို့မင်းသူ့ပဲမယူတလို့လို့အမျိုးမျိုးနေရှိတယ်တတိထားตรีทาโอ้โหไอ้อะไรตรีเปียโอ้โหตรีไปล่ะวะโอ้อะกูอ่ะโหกะเล้ฤทธิ์ส่งมาสกาပြောดาล่ะเนี่ยโหบาช่วยไม่ปีเลยช่วยกฤษดาရှင်းเลยล่ะโหบาผู้เจ้าน้องอ่ะคุณน่ะเมงลาสกาပြောให้เนี่ยตรียะรู้ป่ะอีปยัตตะก็อะกูเจ้าน้องรู้จี้ฤทธิ์เนี่ยปยัตตะก็เจ้าน้องรู้หลู่มาดิหลู่มั้ยสรแล้วมาโตโลมายปยัตตะจีโหเจ้าน้องรู้อ่ะเจื้อตุ่มยามบาตุ่มยามมั้ยวีจี้ดิพี่เคยคำมาเลือดหลุดไปไม่จริงแน่เนาะอยู่เลยปิ้งๆต้องเลยมุ่งแน่แหละไอ้ไอ้ช่อมุกนี่มัดทาบาเนาะโอ้ไม่ไม่มัดพี่เดี๋ยวเราจะมัดพี่โอ้ขะเหมยขะเหมยฉันเราสร้างเปียวนี่ล่ะเราไม่ห้องหรอกกูขะเหมยสร้างเปียวเสียบาสิเลยเปียบ่ถูกดิบ่ถูกขะเหมยนี่ฉันเราเนี่ยมาปฏิทินน่ะเลยเนเน่สิได้อะแหละแต่คราวนี้ยกกับเล็ดตาเนี่ยชิงเปียออกมั้ยขะเหมยเดียวแค่ไม่เปียวเนี่ยจุ๋มเลยเปียออกโหโหเตี้ยမင်းရကြောက်ကခင်ဗျားကြီးကဟိုမလုံဘူးပြကိုကိုကိုခင်ဗျားကခုကောက်ပြောလိုက်တော့ကျွန်တော်တော်တော်လေးကိုချက်သိမ်းထားတော့ပေးတက်ကိုစည်တရန်လေးပေးတက်ကိုမရှင်းတဲ့ဟိုခင်ဗျားနဲ့ကျွန်တော်နဲ့ဟိုရင်ရှင်းရအောင်ပါမင်းရကျွန်တော်ကွန်းရဆိုင်ရှင်းပါအကျွေရလည်းမပါပါဘူးအဲ့တော့ခင်ဗျားကြီးကကျွန်တော်ပတ်စံလေး2000ချီးဘူးလေအဲ့2000ကိစ္စကိုခင်ဗျားခုထုတ်ပြောတာဟာမဟုတ်ဘူးခင်ဗျားကိုတညွတ်ရဲ့ဒီပတ်စံ2000ကျွန်တော်ဘာလို့ပြောမလဲဒီပေးတက်ကြီးကိုကျွန်တော်ကရှင်းပြနေတာဟုတ်ခင်ဗျားရှင်းတာလွယ်လွယ်လေးရှင်းလိုက်တာရတယ်လေအခုတော့ခင်ဗျားဟိုတောင်းကမုန်းနေယူတော့ပြုံးပြုံးဆိုတော့တော့ကပဲမသိရောဆောင်ပြီးအမေခံနေတဲ့အဲ့ဒီသဘောမျိုးများဖြစ်နေတာခင်ဗျားဟုတ်ပါဘူးတချို့ကအဲ့လိုအမေခံနေတာအဲ့လိုအမေခံတဲ့လူနဲ့တွေ့မှဆိုလို့ရှင်းပြနေတာပြည့်ရလူအမေခံနေပြီကျုပ်ကတော့အမေမခံဘူးခင်ဗျားကြီးကကျုပ်2000ချီးတာလေဟုတ်ကဲ့နော်2000ချီးတာလေအဲ့ဒါပြီးတော့ခင်ဗျားဘာပြောပြောပြောချင်တာပြောအဲ့2000ကိုကျုပ်ရှင်းဆက်လိုက်မယ်ကျုပ်လိုက်ပြအောင်ကျုပ်မတော်မဟုတ်ပါဘူးဒါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုကျွန်တော်ကမပြောနဲ့တော့မပြောနဲ့တော့ခင်ဗျားဘယ်စကားစားလိုက်ရင်ဘာဆိုတာခင်ဗျားပေါင်းလာတဲ့အချိန်ပေါင်းကများလာပြီခင်ဗျားအဲ့2000ကိုခင်ဗျားပြန်လိုချင်လို့ခင်ဗျားဟိုပိဋကတ်နဲ့လှည့်ပြီးတော့ခင်ဗျား white ပြီးတော့ဆွဲလိုက်တာတုံးသိတာဗောတော့ရောဟောတင်းညို့ဘယ်တော့မှတန်တရားကျွေးမပါအပါမခံဘူးရောခင်ဗျားကြီးကမနေ့ကကွန်ရစားလို့ကျွန်တော်ချီးလိုက်တယ်ပတ်စံ2000ဟုတ်ကဲ့ပေးပြီဟုတ်ကဲ့တောင်းတော့ဘုံပြဆိုတာခင်ဗျားနဲ့ယုံနေမှာမရှိတော့ဘူးเนาะကျွန်တော်ပေးတယ်2000ဟောဟုတ်ดิအခုကျွန်တော်ခင်ဗျားကိုပေးပြီလေဟေးလေကျွန်တော်ပေးလိုက်ပြီလေအေးဒါခင်ဗျားပေးတယ်2000လေဟမ်ကျွန်တော်ပေးတယ်2000ဟောဟုတ်ဘူးလေခင်ဗျားကြီးကယုံဝင်ရတိုင်းမှာ2000ချီးတယ်လေအေးလေအဲ့2000ချီးတာကိုကျွန်တော်အခုပေးလိုက်ပြီလေဟုတ်တယ်ဟုတ်တယ်ဒါခင်ဗျားပေးတယ်2000ကျွန်တော်ပေးတယ်2000ဟောခင်ဗျားပြေးတယ်လေအခုကျွန်တော်ပြေးတယ်လေဟာခင်ဗျားလေဒါကျုပ်ပြေးဒါကျုပ်ပြေးတယ်2000ခင်ဗျားပြေးတယ်2000ကဒါခင်ဗျားပြေးတာကျုပ်ပြေးတယ်2000ကဘာမှလဲရတယ်ရတယ်ခင်ဗျားဒီစကားဆက်မပြောဘူးပဲရေးကြည့်တယ်ခင်ဗျားဆက်မပြောဘူးပဲရေးကြည့်တယ်ရရင်ကျင်းတတ်တယ်မလား2000ရရင်ကျင်းတတ်ဟုတ်ပြီနော်ပေးတယ်ဒီလောက်ကတော့တိမ်ညွန့်တော့ကြီးတိနေမပြေဘူးခရောက်ကြောက်ကြီးအဲ့ပေါက်ပိတ်လိုက်တော့4000ဟုတ်ကဲ့ခမရပေးတာ4000ခရောက်ကြီးကကျုပ်2000နဲ့ယူတာခရောက်ပြောလို့အခုကျွန်တော်4000ပေးထားတယ်အတိုးသဘောထားလိုက်ကြမတ်တိုးသဘောမျိုးထားလိုက်ကျွန်တော်ပေးတယ်2000ကဘာမှလဲဟုတ်လေခရောက်ကြီးကကျုပ်ယူတာအခုပြန်ပေးပြီပြီလေအေးလေဟုတ်တယ်ခမရပေးတာ4000เอ้ยจนเอาไปได้2000อ่ะ
ีบีดิแม่บีบีโอเคขมยาบีดา4ดอกโอเค4 4ดอกเราจะเราไป2000แล้วที่เราเราอู้4ดอกไปได้แต่ไม่กินได้ดูไงเราไปได้2000อ่ะอ๋อลูกฮะขมยาจุกเวรจองบัดลงขมยาช่วยไปกันดิขมยาไอ้ลูกเจญญ์เบรอมาขมยาออกกูเราไม่ซินแกกูชิชินลิ้นๆนี่ดาဘလို့မအောင်ကြနောက်ကြခန္ဓာမဟုတ်ဘူးအခုခမားကြီးကကျွန်တော်ယူတဲ့2000အခုနောက်ထပ်ကိုကျွန်တော်2000ခမားပစ္စပေါ့ပိတ်ရင်တော်ပြီဆိုပြီးတော့အခုကျွန်တော်4000ကျွန်တော်လက်နဲ့ဟောညာပေးလိုက်ပြီရကကျွန်တော်ပေးတဲ့2000ကရောလို့ဖတ်ရှင်းအောင်လုပ်ပြခမားပိတ်ကန်ကြီးကလင်ကကြစ်ကြီးကျွန်တော်မကြိုက်ဘူးကျွန်တော်တိကြကြိုက်တာခမားရုပ်ကကလင်ကကြစ်မျက်နှာလေမလုပ်ပါနဲ့အဲ့လိုခမားခေါင်းကောက်လို့ဒုတ်တောင်းတာဟာဟာအပြင်ညော့ဟဲ့ညို့တော့ခင်ဗျာဒီခံကြကြီးလေသူများတဲ့ဒီခံလေခင်ဗျာမိုက်ရမယ်ဆိုရင်လေခင်ဗျာခင်ဗျာကောင်းခင်ဗျာဘယ်နဲ့ချက်ချုပ်တာရိုက်လဲခင်ဗျာကြီးတုံးကကျွန်တော်အဲ့ဒီစကားပြောပါလားကျွန်တော်ကြီးကပတ်သက်2000ကြီးတုံးကခင်ဗျာမိုက်တယ်ဆိုတဲ့အကြောင်းပြောလေပြန်ပေးကနီးမှခင်ဗျာဒီစကားပြောတာလေဟုတ်တယ်ခင်ဗျာဟိုကြောင့်ပေးပြီးပြီလေပေးပြီးတော့သာခင်ဗျာဘာလို့ဝေးလဲကြောင်ပတ်လုပ်နေတာဟုတ်တယ်ဒါခင်ဗျာပေးတယ်4000ဟုတ်တယ်ဒီကျွန်တော်ပေးလိုက်တာဟောကျွန်တော်လက်နဲ့ဝေးသေးချပေးတာကျွန်တော်မှတ်တာကျွန်တော်ပေးတယ်2000ပါမှာလေဟုတ်ဟိုကူကတော့မားနေပြီတင်တယ်နော်ဟာခင်ဗျာရှင်းအောင်ကျွန်တော်ပေးတာပဲအဲပေးကခင်ဗျားတို့ကြွေးယူတဲ့လူတွေကအဲ့လိုပြန်ပေးကနေကြရင်ဟာမလိမ့်တပတ်နဲ့ဟိုလိုလိုဒီလိုလိုအဲ့လိုမျိုးကျွန်တော်မကြိုက်တာခင်ဗျာဒါလည်းမကြိုက်တာဟမ်အဲ့ဒါမကြိုက်တာခင်ဗျာလူပန်းကြီးပေါ့ဟမ်အာဒီကဒီကပတ်ဆံကိုမယူရဘူးဟမ်မယူရမယူရအခုခင်ဗျာကို2000ကြီးတာကိုကျွန်တော်မတ်တိုးအနေနဲ့2000ထပ်ပေးတာပြီအဲ့ဒါကိုခင်ဗျာမရှင်းနိုင်ဘူးလားအဲ့ဒါခင်ဗျာပေးတဲ့4000ကျွန်တော် 2000 ပါမှာလဲခင်ဗျာကျွန်တော်လည်းတော့ဒီလိုက်ကနေတော့ထုတ်ပြီးအပြင်မှာကြောက်ပြီးချိန်ရိုက်ရရင်ကောင်းလိမ့်မယ်ထင်တယ်ဟမ်ခင်ဗျာပတ်တန်နဲ့ချီးသေးတယ်၎င်းနေခင်ဗျာစိတ်တူနေဟုတ်ခင်ဗျာကြောက်ပါခင်ဗျာထောတာထောတာမကြည့်တော့မနေဗျာကိုတိကျတ်တော့ငိုတယ်လူကြီးချက်တော့ကြီးတယ်ဟုတ်ခင်ဗျာအဲ့ဒီကိစ္စခင်ဗျာထောတာကြီးနေလားဟမ်ထောတာကြီးတယ်ကြီးတယ်ကြီးတယ်ထောတာကြီးတယ်ထောတာကြီးလားကြီးတယ်ကြီးတယ်ထောတာကြီးတဲ့လူကဘာနဲ့တူလဲခွေးနဲ့တူတာပေါ့ဒါပေါ့လေနော်ဟုတ်ဟုတ်ခင်ဗျာတက်ဆော်ကားရမယ်ခင်ဗျာကြောက်ကိုခွေးလို့ပြောတယ်ဟမ်ရှင်းရှင်းနေနေတူသားမှာမကိုက်နဲ့မကိုက်ပါရှင်းရှင်းနေနေတူပါတော့ရပြီရပြီဟဲ့ကြည်တော်ကြီးများရှိသလားလို့ပါခင်ဗျာခွေးမိကောက်ကိုကြည်တော်ဆွတ်တယ်ဆိုတာပြောမလို့မလားခင်ဗျာခွေးမိကောက်ကြည်တော်ဆွတ်တယ်လို့ကျွန်တော်မပြောဘူးလေခင်ဗျာပြောတာလေခင်ဗျာမပြောဘူးနဲ့ခင်ဗျာပြောတဲ့အချိန်ပဲဒီနားမှာကြည့်ပြီးတော့ကြည်တော်ကြီးများရှိတာဆိုတော့ခင်ဗျာကျုပ်အမိကြည်တော်ဆွတ်ထားတယ်လို့ဖြစ်နေတာပေါ့ခင်ဗျာကျွန်တော်မပြောဘူးအဲ့လိုကျွန်တော်ခင်ဗျာအဲ့ဒီခွေးတဲ့ခင်ဗျာမြင်တာခင်ဗျာကျွန်တော်ဘယ်ပြောပါမလဲကျုပ်ကခွေးတော့အမြင်မရှိတော့ဘူးတာဟင်ဟုတ်ကဲ့ဘုခင်ဗျာကျွန်တော်ကကျွန်တော်ကြီးရယူထားတဲ့2000ကိုတောင်းတာပြန်စလာရဟင်ခင်ဗျာအုတ်စုကောင်းနေဆိုတော့ချွေးမာတွေရောသားတွေရောအကုန်ပါလာတော့ခင်ဗျာအုတ်စုကောင်းနေဆိုတော့ရုပ်ကျုပ်မာလည်းရှိပါတယ်ရုပ်တော့ပဲခင်ဗျာအင်မတန်လက်ရင်နဲ့အကျောက်ပန်းရှိတယ်နော်တရိသာရပါလေအကျောက်ပန်းရေငါ့ကိုစော်ကားနေတယ်ဟိနည်းနည်းလာသုံးပါကဲနောက်နောက်အစီအစဉ်